အပိုင်းလေးရဲ့နောက်ဆုံးမှာမင်းသားဟန်ပြောင်းကိုယ်တိုင်ရှင်းအိမ်တော်ကိုရောက်လာတဲ့အချိန်မှာဇလန်းကပိုပြီးအန်ရများလာပါတယ်။အပိုင်းငါးစတင်တဲ့အချိန်မှာတော့အိမ်တော်တစ်ခုလုံးအနှံ့ငယ်ထိတ်လန့်နေပါတယ်။ဟန်ပြောင်းလိုလူတစ်ယောက်အိမ်တော်ကိုမကြာခဏမလာတတ်ပါဘူး။ဒါကြောင့်သူရောက်လာတဲ့အချိန်မှာမူချင်းတစ်ယောက်စိတ်ထဲမှာတစ်ခုမမှန်တဲ့ခံစားချက်ရှိနေပါတယ်။ဟန်ပြောင်းရဲ့မျက်နှာမှာတော့အပြုံးနဲ့ရှိနေပါတယ်။ဒါပေမဲ့အဲ့အပြုံးရဲ့အောက်မှာဖုံးကွယ်ထားတဲ့အရာကတော့မယုံနိုင်လောက်အောင်မှောင်မိုက်နေပါတယ်။သူ့ရဲ့ရည်ရွယ်ချက်ကရှင်းပါတယ်။သူပျောက်ဆုံးသွားတဲ့အရာကိုပြန်ယူဖို့အတွက်လာတာပါ။အဲ့ဒီအရာကတော့ဟောရန်ဖြစ်ပါတယ်။တစ်ဖက်မှာတော့ဂျယ်ရီတယောက်ဟောရန်ပေါ်တန်တရားတွေတဖြည်းဖြည်းလျော့လာပါတယ်။သူမနားလည်လာတာကဟောရန်ဟာအနေရဖြစ်စေမဲ့လူတစ်ယောက်မဟုတ်ပဲအရန်ကိုနာကျင်တဲ့အတိတ်တစ်ခုရှိတဲ့လူတစ်ယောက်ဖြစ်နိုင်တယ်ဆိုတာပါပဲ။ဒါပေမဲ့မူချင်းတွက်တော့အဲ့လိုမဟုတ်ပါဘူး။မူချင်းကဟောရန်ကိုအိမ်တော်ထဲမှာဆက်ပြီးရှိနေရကိုလုံးဝမလိုချင်ပါဘူး။ဒါကြောင့်သူငားထားတဲ့လောက်ကျန်သူတွေကိုအချိန်မီလှုပ်ရှားဖို့အမိန့်ပေးလိုက်ပါတယ်။ညအချိန်မှာတော့အိမ်တော်ထဲကိုအနက်ရောင်ဝဲဝတ်ထားလူတချို့တိတ်တိတ်လေးဝင်လာပါတယ်။သူတို့ကတော့လူသက်သမားတွေဖြစ်ပါတယ်။သူတို့ရဲ့ရည်ရွယ်ချက်ကတစ်ခုတည်းပါဟောရန်ကိုတပ်ပစ်ဖို့ပါပဲဒါပေမဲ့သူတို့မသိတာကဟောရန်ဟာတာမန်လူတယောက်မဟုတ်ဘူးဆိုတာပါလူသက်သမားတွေဟောရန်ရဲ့အခန်းထဲကိုဝင်လာတဲ့အချိန်မှာတိုက်ခိုက်မှုတစ်ခုစတင်ဖြစ်ပွားပါတယ်ဟောရန်ဟာသူ့ကိုတိုက်ခတ်လာတဲ့လူတွေကိုအလွန်မြန်ဆန်တဲ့လှုပ်ရှားမှုတွေနဲ့တုံ့ပြန်ပါတယ်သူ့ရဲ့လှုပ်ရှားမှုတွေကတချိန်ကပြင်းထန်တဲ့လေ့ကျင့်မှုတွေခံထားတဲ့လူတယောက်လိုဖြစ်နေပါတယ်မကြခင်မှာပဲလူသက်သမားတွေအများစုကြာဆုံးသွားပါတယ်ဒီအချိန်မှာမူချင်းကတော့ရန်ကိုအာအံ့တင်သွားပါတယ်သူ့စိတ်ထဲမှာနားလည်လာတာကဟောရန်ဟာသူထင်ထားတဲ့အထက်ပိုပြီးအနေအများတဲ့လူတစ်ယောက်ဖြစ်နိုင်တယ်ဆိုတာပါတစ်ဖက်မှာတော့မင်းသားဟန်ပြောင်းဟာအိမ်တော်ထဲမှာဖြစ်နေတဲ့အရာတွေကိုတိတ်တိတ်လေးစောင့်ကြည့်နေပါတယ်သူ့အတွက်တော့ဒီຢာတွေကစမ်းသပ်မှုတစ်ခုလိုဖြစ်နေပါတယ်ဟောရန်ဟာသူဖန်တီးထားတဲ့အဆောင်လက်ဖွဲ့တစ်ခုဖြစ်တဲ့အတွက်သူ့ရဲ့စွမ်းအားကိုစမ်းသပ်ကြည့်ချင်နေပါတယ်အပိုင်း6ရောက်လာတဲ့အချိန်မှာတော့ဇလန်းကပို့ပြီးတော့အမှောင်ဘက်ကိုဝင်သွားပါတယ်ဟန်ပြောင်းရဲ့အတိတ်နဲ့ပတ်သက်တဲ့ flashback တချို့ပေါ်လာပါတယ်သူဘလို့လူတွေကိုဖမ်းဆီးပြီးအဆောင်လက်ဖွဲ့တွေပြုလုပ်ခဲ့တဲ့ဆိုတာကိုပိုရှင်းလာပါတယ်အဲ့ဒီ flashback တွေထဲမှာဟောရန်ကိုပထမဆုံးဖမ်းဆီးခဲ့တဲ့အချိန်တွေကိုလည်းမြင်တွေ့ရပါတယ်ဟောရန်ဟာရန်ကိုပြင်းထန်တဲ့စမ်းသပ်မှုတွေခံခဲ့ရပါတယ်ဒါပေမဲ့သူအသက်ရှင်ခဲ့ပါတယ်အဲ့ဒါကြောင့်ပဲဟန်ပြောင်းအတွက်သူဟာအထူးဆုံးစမ်းသပ်မှုဖြစ်လာခဲ့ပါတယ်ဇလန်းကဒီအချိန်မှာပို့ပြီးတော့ရှုပ်ထွေးလာပါတယ်မူချင်းကဟောရန်ကိုတတ်ချင်နေတယ်ဟန်ပြောင်းကတော့ဟောရန်ကိုပြန်ယူချင်နေတယ်ဂျယ်ရီကတော့ဟောရန်ကိုကောက်ဝဲချင်လာပါတယ်ဒီလူ၃ယောက်ရဲ့ဆန္ဒတွေအချင်းချင်းထိခိုက်လာတဲ့အချိန်မှာဇလန်းကပို့ပြီးအန်ရများလာပါတယ်အပိုင်း6ရဲ့နောက်ဆုံးမှာတော့ဟန်ပြောင်းကနောက်ဆုံးဆုံးဖြတ်ချက်တစ်ခုချလိုက်ပါတယ်သူအိမ်တော်ထဲကလူတိုင်းကိုမယုံတော့ပါဘူးဒါကြောင့်သူ့ရဲ့စစ်သားတွေကိုခေါ်ပြီးဟောရန်ကိုအင်အားနဲ့ဖမ်းဖို့ဆုံးဖြတ်လိုက်ပါတယ်အန်ဒီရဲ့အကြီးဆုံးတိုက်ပွဲတစ်ခုမကြခင်စတင်တော့မှာပဲဖြစ်ပါတယ်အပိုင်း6ရဲ့နောက်ဆုံးမှာမင်းသားဟန်ပြောင်းကသူ့စစ်သားတွေကိုအသုံးပြုပြီးဟောရန်ကိုအင်အားနဲ့ဖမ်းဖို့ဆုံးဖြတ်လိုက်ပါတယ်ဒါကြောင့်အပိုင်း9စတင်တဲ့အချိန်မှာတော့ရှင်းအိမ်တော်တစ်ခုလုံးမှာမမြင်နိုင်တဲ့အန်ဒီတစ်ခုတစ်ဖေးဖေးနီးကပ်လာနေပါတယ်ဟောရန်ကတော့ဒီအန်ဒီကိုအနှဲငယ်ခန်းစားမိနေပါတယ်သူ့ရဲ့အတိတ်ကအတွေ့အကြုံတွေကြောင့်အန်ဒီနီးလာတဲ့အခါခန်းစားမိနိုင်တဲ့သဘာဝရှိနေပါတယ်ဒါပေမဲ့အဲ့ဒီအချိန်မှာသူ့အစိုးရိမ်ဆုံးအရာကသူ့အသက်မဟုတ်ပါဘူးဂျယ်ရီရဲ့လုံခြုံမှုဖြစ်ပါတယ်ဟောရန်ကအခုချိန်မှာနားလည်နေပါပြီသူအိမ်တော်မှာဆက်နေသမျှဂျယ်ရီတွေအန်ဒီရဲ့ပုံများလာမယ်ဆိုတာကိုပါဒါကြောင့်သူတက်တက်လေးဆုံးမချက်တစ်ခုချလိုက်ပါတယ်သူဒီအိမ်တော်ကနေထွက်သွားဖို့စီစဉ်နေပါတယ်ဒါပေမဲ့အဲ့အချိန်မှာပဲဟန်ပြောင်းရဲ့စစ်သားတွေအိမ်တော်ကိုရောက်လာကြပါတယ်သူတို့ရဲ့ရွယ်ချက်ကတစ်ခုတည်းပါဟောရန်ကိုအသက်ရှင်လဲဖမ်းဖို့ပါပဲညအချိန်မှာတော့အိမ်တော်ထဲမှာတိုက်ပွဲတစ်ခုစတင်ဖြစ်ပွားပါတယ်ဟောရန်ကသူ့ကိုဖမ်းဖို့ကြိုးစားတဲ့စစ်သားတွေကိုတိုက်ခိုက်ရင်းအိမ်တော်ကနေထွက်ပြေးဖို့ကြိုးစားပါတယ်ဒါပေမဲ့အဲ့တိုက်ပွဲမှာဂျယ်ရီကလည်းပါဝင်လာပါတယ်သူမကဟောရန်ကိုတရားထွက်သွားခဲ့မပေးချင်ပါဘူးဒါကြောင့်သူမကဟောရန်ကိုကူညီပြီးတော့အိမ်တော်ထဲကနေထွက်ပြေးဖို့ကြိုးစားပါတယ်ဒီအချိန်မှာတော့မူချင်းကအရန်ကိုစိတ်ရှုပ်ထွေးနေပါတယ်သူ့အတွက်ဟောရန်ဟာအနေရတစ်ခုဖြစ်နေတော့မှာပဲဒါပေမဲ့အခုဖြစ်နေတဲ့အရာတွေကိုကြည့်ပြီးသူနားလည်လာတာကဒီဇလန်ရဲ့နောက်ွယ်မှာသူမသိသေးတဲ့မှားမိုက်တဲ့အရာတစ်ခုရှိနေတယ်ဆိုတာပါအပိုင်း9ရဲ့နောက်ပိုင်းမှာတော့ဟန်ပြောင်းကိုယ်တိုင်နှုတ်ရှားလာပါတယ်သူ့အတွက်တော့ဟောရန်ဟာတာမန်လူတယောက်မဟုတ်ပါဘူးသူဖန်တီးထားတဲ့အကောင်းဆုံးအဆောင်လက်ဖွဲ့ဖြစ်ပါတယ်ဒါကြောင့်သူဘလို့ပဲဖြစ်ဖြစ်ဟောရန်ကိုပြန်ယူချင်နေပါတယ်အပိုင်း8ကိုရောက်လာတဲ့အချိန်မှာတော့ဇလန်ကပို့ပြီးကြီးမားတဲ့တိုက်ပွဲတစ်ခုစီကိုရောက်လာပါတယ်ဟောရန်နဲ့ဂျယ်ရီတို့အိမ်တော်ကနေထွက်ပြေးနိုင်ခဲ့ပေမဲ့ဟန်ပြောင်းလူတွေကသူတို့ကိုလိုက်ဖမ်းနေစက်ပဲဖြစ်ပါတယ်သူတို့နှစ်ယောက်တောထဲမှာဖုံးကွယ်ပြီးလွတ်မြောက်ဖို့ကြိုးစားနေကြပါတယ်အဲအချိန်မှာဟောရန်ရဲ့အတိတ်နဲ့ပတ်သက်တဲ့ flashback တချို့ထပ်ပြီးပေါ်လာပါတယ်သူဘလို့ဖမ်းဆီးခံခဲ့ရတယ်လဲဘလို့ဆန်းသတ်မှုတွေခံခဲ့ရတယ်လဲဆိုတာကိုပို့ပြီးတော့သိလာပါတယ်ဒီ flashback တွေကြောင့်ဂျယ်ရီကဟောရန်ကိုပို့ပြီးတော့နားလည်လာပါတယ်သူမအခုမှသိလာတာကဟောရန်ဟာအန်နီယံမဟုတ်ပဲတချိန်ကမြုံနိုင်လောက်အောင်ရက်စက်တဲ့ຢာတွေခံခဲ့ရတဲ့လူတစ်ယောက်ဖြစ်တယ်ဆိုတာပါဒါပေမဲ့ဇလန်းကအဲ့ဒီမှာလည်းမပြီးသေးပါဘူးအပိုင်း8ရဲ့နောက်ဆုံးမှာတော့ဟန်ပြောင်းကိုယ်တိုင်သူတို့ရှင်းမှာပေါ်လာပါတယ်သူ့မျက်နှာမှာအပြုံးတစ်ခုရှိနေပါတယ်ဒါပေမဲ့အဲ့ဒီအပြုံးရဲ့အောက်မှာအရန်ကိုကြောက်စရာကောင်းတဲ့အရာတစ်ခုဖုံးကွယ်နေပါတယ်သူပြောလိုက်တဲ့စကားတစ်ခုကဟောရန်ရဲ့အတိတ်ကိုပြန်လည်လှုပ်ရှားသွားစေပါတယ်မင်းဘယ်နေရာကိုပဲထွက်ပြေးပြေးနောက်ဆုံးမှာမင်းပြန်လာရမယ့်နေရာကငါစီပဲဖြစ်မယ်ဒီစကားနဲ့တူဇလန်းကနောက်ဆုံးတိုက်ပွဲတစ်ခုစီကိုဥတီလာပါတယ်ဟောရန်အတွက်အတိတ်ကနတ်ဆိုးကိုရင်ဆိုင်ရမယ့်အချိန်နီးကပ်လာပါပြီအပိုင်း8ရဲ့နောက်ဆုံးမှာမင်းသားဟန်ပြောင်းကိုယ်တိုင်ဟောရန်နဲ့ဂျယ်ရီရှီမှာပေါ်လာခဲ့ပါတယ်
ဒီအချိန်မှာတော့ဇလန်ရဲ့အဓိကတိုက်ပွဲစတင်တော့မဲ့အခြေအနေဖြစ်နေပါတယ်။အပိုင်းကိုစတင်တဲ့အချိန်မှာတောအလယ်မှာဟောရန်နဲ့ဟန်ပြောင်းတို့မျက်နှာချင်းဆိုင်တွေ့နေကြပါတယ်။ဂျယ်ရီကတော့သူတို့နှစ်ယောက်ကြားမှာဖြစ်လာမဲ့အရာကိုကြောက်ရွံ့နေပါတယ်။ဟန်ပြောင်းရဲ့မျက်နှာမှာတော့အပြုံးတစ်ခုရှိနေပါတယ်။သူ့အတွက်တော့ဒီအခြေအနေကတိုက်ပွဲတစ်ခုမဟုတ်ပါဘူး။သူဖန်တီးထားတဲ့ပစ္စည်းတစ်ခုကိုပြန်ယူဖို့လာတဲ့အချိန်တစ်ခုသာဖြစ်ပါတယ်။ဟန်ပြောင်းကဟောရန်ကိုကြည့်ပြီးပြောပါတယ်။မင်းငါးစီကနေထွက်ပြေးနိုင်မယ်လို့ထင်ခဲ့တာလား။ဒီစကားတွေကဟောရန်ရဲ့တိတ်ကိုပြန်လည်လှုပ်ရှားသွားစေခဲ့ပါတယ်။ဖလပ်ဘတ်တွေထပ်ပြီးပေါ်လာပါတယ်။ဟန်ပြောင်းရဲ့မြေရောက်ခန်းထဲမှာလူတွေကိုဖမ်းဆီးပြီးအဆောင်လက်ဖွဲ့တွေပြုလုပ်နေတဲ့အချိန်တွေကိုမြင်တွေ့ရပါတယ်။အဲဒီအချိန်မှာဟောရန်ဟာအရန်ကိုပြင်းထန်တဲ့ဆက်သက်မှုတွေခံခဲ့ရပါတယ်။သူ့ခန္ဓာကိုယ်ပေါ်ကအမာရွတ်တွေဟာရိုးရိုးဒဏ်ရာတွေမဟုတ်ပါဘူး။ဟန်ပြောင်းကိုယ်တိုင်ရင်းဆွဲထားတဲ့ကျင်းစာကားတွေဖြစ်ပါတယ်။ဒါကြောင့်ဟန်ပြောင်းအတွက်ဟောရန်ဟာလူတစ်ယောက်မဟုတ်ပါဘူး။သူ့ရဲ့အကောင်းဆုံးအဆောင်လက်ဖွဲ့ပဲဖြစ်ပါတယ်။ဒါပေမဲ့ဟောရန်ကအခုချိန်မှာအရင်လိုမဟုတ်တော့ပါဘူး။သူအခုလွတ်မြောက်ချင်ပါတယ်။သူ့အတိတ်ကိုဖျက်တောက်ပြီးအသက်တစ်ခုကိုစတင်ချင်ပါတယ်။ဒီအချိန်မှာတော့နောက်ဆုံးတိုက်ပွဲစတင်ပါတယ်။ဟန်ပြောင်းရဲ့စစ်သားတွေဟောရန်ကိုတိုက်ခိုက်လာပါတယ်။ဟောရန်ကသူတို့ကိုတိုက်ခိုက်ပြီးဂျယ်ရီကိုကာဝယ်နေပါတယ်။တိုက်ပွဲကအရန်ကိုပြင်းထန်လာပါတယ်။ဒါပေမဲ့အဲ့ချိန်မှာမူချင်းကလည်းပေါ်လာပါတယ်။အစပိုင်းမှာတော့မူချင်းဟာဟောရန်ကိုမယုံကြည်ခဲ့ပါဘူး။ဒါပေမဲ့အခုဖြစ်နေတဲ့အရာတွေကိုမြင်ပြီးသူနားလည်လာပါတယ်။ဟန်ပြောင်းကတကယ်အန္တရာယ်ဖြစ်တယ်ဆိုတာကိုပါ။ဒါကြောင့်မူချင်းကဟောရန်ဘက်ကိုကူညီဖို့ဆုံးဖြတ်လိုက်ပါတယ်။ဒီအချိန်မှာတော့ဟောရန်မူချင်းနဲ့ဂျယ်ရီတို့ဟန်ပြောင်းကိုရင်ဆိုင်ရမယ့်အခြေအနေဖြစ်လာပါတယ်။နောက်ဆုံးတိုက်ပွဲကဟန်ပြောင်းရဲ့ရှေးအောင်ဖျားเจ้าတစ်ခုမှာဖြစ်ပွားပါတယ်။ဒီနေရာကဟန်ပြောင်းအဆောင်လက်ဖွဲ့တွေပြုလုပ်ခဲ့တဲ့နေရာပဲဖြစ်ပါတယ်။ဒီနေရာမှာပဲဇလိုင်းရဲ့အဆုံးကိုဆုံးဖြတ်မဲ့တိုက်ပွဲဖြစ်ပွားပါတယ်။ဟန်ပြောင်းကတော့သူ့ရဲ့ယူသွတဲ့အိမ်မက်ကိုမစွန့်လွတ်ချင်ပါဘူး။သူအဆောင်လက်ဖွဲ့တွေအသုံးပြုပြီးထာဝရအသက်ရှင်နိုင်မယ်လို့ယုံကြည်နေပါတယ်။ဒါပေမဲ့ဟောရန်ကတော့ဒီຢာတွေအားလုံးကိုဆုံးသတ်ဖို့ဆုံးဖြတ်ထားပါတယ်။နောက်ဆုံးမှာတော့ဟောရန်နဲ့ဟန်ပြောင်းတို့တယောက်နဲ့တယောက်တိုက်ခိုက်ကြပါတယ်။တိုက်ပွဲကရန်ကိုပြင်းထန်ပါတယ်။ဒါပေမဲ့နောက်ဆုံးမှာတော့ဟောရန်ကဟန်ပြောင်းကိုနိုင်ယူနိုင်ခဲ့ပါတယ်။ဟန်ပြောင်းယူသွတဲ့အိမ်မက်ကဒီနေရာမှာပဲဆုံးသက်သွားခဲ့ပါတယ်။တိုက်ပွဲပြီးသွားတဲ့အချိန်မှာဟောရန်ရဲ့ခန္ဓာကိုယ်ကအရန်ကိုအားနည်းနေပါပြီ။အရင်ကသူခံခဲ့ရတဲ့ဆန္ဒမှုတွေကြောင့်သူ့ခန္ဓာကိုယ်ကတဖြည်းဖြည်းပျက်စီးနေခဲ့ပါတယ်။နောက်ဆုံးမှာတော့ဟောရန်ကဂျယ်ရီရဲ့လက်ကိုတက်တက်လေးဖမ်းထားပြီးသူ့ဘဝမှာပထမဆုံးချိန်အေဂျင့်နဲ့မျက်နှာတစ်ခုပြတ်သွားပါတယ်။ပြီးတော့သူ့အသက်ကတဖြည်းဖြည်းပြောက်ကွယ်သွားပါတယ်။ဂျယ်ရီအတွက်တော့ဟောရန်ဟာသူ့ညီမဟုတ်ခဲ့ပေမဲ့သူ့ဘဝမှာမင်းမရတဲ့လူတစ်ယောက်ဖြစ်သွားပါတယ်။ဒီလိုနဲ့နာကျင်မှုတွေပြည့်နေတဲ့ဟောရန်ရဲ့ဘဝကနောက်ဆုံးမှာတော့အေဂျင့်စွာဆုံးသက်သွားပါတယ်။